ချမ်းသာပြီးမှဆင်းရဲဘဝရောက်ရသူရှေ့အခါကပေါ့ကွယ်တရုတ်ပြည်ရွာတရွာမှာတောင်ရလောက်ကန်သူလင်မယားနှစ်ယောက်ရှိတဲ့သူတို့နဲ့အတူရာသမားကြီးရဲ့ဖခင်ဦးကြီးပါအတူနေဆိုင်ရတဲ့ရာသမားလင်မယားဟာအပြင်းမှန်းခံတိနံဆိုင်မျိုးရောင်းချနေထိုင်ရတဲ့ဖခင်ဖြစ်သူအဖိုးကြီးကတော့တကြီးရွယ်ဦးမတမဆွမ်းနဲ့သူတို့နဲ့အတူနေထိုင်တဲ့ဖခင်ကြီးဟာတကြီးရွယ်ဦးဖြစ်ပြီးမဲ့သူတက်နိုင်တဲ့လောက်တောင်ရအလုပ်တွေကိုကူညီနေထိုင်တယ်ပေါင်းရှင်းမြဲတင်လောက်တော့ကူညီနိုင်တာပေါ့ကွယ်ရာသမားရဲ့ဇနီးကတော့ရောက်ခမဖြစ်သူမတမဆွမ်းလုံနေတာကိုအလုပ်ကိုအပားခူတယ်ဆိုပြီးစုဘူးပြောဆိုလေးရှိတဲ့ပွဲတနည်းတော့ရာသမားဟာသူ့ချံခွက်ထဲမှာတစ်ပင်ဆိုင်ဖို့ချံခွက်ရှင်းရင်းနဲ့မြေရွံ့နဲ့ကြီးတစ်ခုတွေ့ရတဲ့ရေမရှိပေမဲ့ရေရွံ့ပုံစံဖြစ်နေတာပေါ့ရာခင်းရှင်ဟာတွင်းနဲ့ကြီးကိုတွေ့တော့ရာခင်းအတွက်ရေဖြစ်လို့ရတဲ့အနေအထားလို့သတိပြုမိတာပေါ့ဒါပေမဲ့တွင်းနှခမ်းဟာဂျိုင်ထဲကိုအလွယ်တကူကြောက်ရောက်နိုင်မှသိတော့တွင်းနဲ့ကြီးရဲ့နှုတ်ခမ်းပလဲမှာတိပင်ပင်စီတုံးတွေကိုခုလှဲပြီးတွင်းကိုကာယံထားတာပေါ့ပြီးတော့မှတွင်းထဲကိုရေဖြစ်ပြီးအပင်တွေအတွက်လိုအပ်တဲ့အခါသုံးမှုရေလောင်ခံပြုတ်လို့တာပေါ့ကွယ်ရာသမားဟာရေအနေငယ်ထည့်ပြီးအချိန်နေစောင့်ကြည့်ရင်းနဲ့ရေတွေပြည်လာတာတွေ့ရတော့ជីဖလာတစ်လုံးနဲ့ရေတွေခက်ကြည့်တဲ့တချိန်မှာတော့ជីဖလာဟာတွင်းနဲ့ထဲကိုလွတ်ကျသွားတဲ့ကွယ်အဲ့ဒီအချိန်မှာမထင်မှတ်ဖက်ထူးခြားတာကိုတွေးလိုက်ရတဲ့တွင်းနဲ့ထကြသွားတဲ့ជីဖလားနဲ့ပုံစံသူအရွယ်သူជីဖလားတွေတွင်းနဲ့ထဲမှာအပြည့်ဖြစ်လာတယ်မယမနာជីဖလားတွေပြည့်လာတော့ရာသမားရဲ့မိန်းမဟာជីဖလားတွေကိုရက်ွက်ထဲမှာရောင်းချတဲ့အဲ့ဒီတွင်းနဲ့ထဲကရတဲ့ជីဖလားတွေကိုရောင်းချတဲ့ငွေနဲ့ရာသမားလူမြတ်ဟာရခင်ကတဲ့ជីဝါလာတာပေါ့ရာသမားရဲ့ဇနီးဟာစီးပွားရေးတက်လာလေမန်တက်လာလေဖြစ်တော့ရောက်ခမဖြစ်သူအဖိုးကြီးကိုလည်းစူပူကျင်းမောင်းခိုင်းစီတာပူများလာတဲ့ရာသမားကလည်းမိမအမျိုးအမြင်နဲ့စီးပွားဖြစ်လာတော့အခွင့်အရေးတွေပြီးပြီးဖခင်စူပူတာကိုမဟန်တားနိုင်မှုတည်းလေတနေ့မှជីဖလားဝယ်သူပြီးတဲ့ငွေတင်းကားကိုမတင်ကားလို့အတန်မြီအောင်အမျိုးမျိုးစမ်းတဲ့တဲ့မြေပြင်မှာပြစ်ချပြီးအတန်တွက်ကိုစမ်းတဲ့ကြီးတော့အတန်ကအတန်လုံးမဖြစ်လို့မကြီးနဲ့ဖဲတွနဲ့ထဲကជីဖလားတလုံးရဲ့ဖင်းနဲ့ငွေရင်းကားကိုခောက်ကြည့်တဲ့ជីဖလားကိုခောက်နေတဲ့ငွေရင်းကားတွနဲ့ထဲကိုကြာသွားပါလေရောမမျိုးလေးမဲ့ជីဘွားချမ်းသာခြင်းတော့တွနဲ့ထဲမှာငူလာရှိနေတဲ့ជីဖလားတွေပျောက်ွယ်ပြီးငွေရင်းကားတွေအပြည့်ဖြစ်လာပါလေရောဒီတော့မှတွနဲ့ကြီးဟာကြာလာတဲ့အရာဝတ္ထုရဲ့ပုံစံတွေထုတ်ပေးနေပြီးနောက်အစ်စ်တစ်ဖန်ကြာလာတဲ့အပေါ်မူတည်ပြီးတူဝလာတာကိုသိလိုက်ရတာပေါ့မိမကြီးငါတို့ရဲ့ကုသိုလ်ပဲပေါ့ជីဖလားတွေအစငွေရင်းကားတွေပေါ်လာပြန်ပြီယူဒဇိုင်းနဲ့ငွေရင်းကားတွေကိုခက်ယူသိမ်းစီကြစို့လင်မယားနေဟောငွေရင်းကားတွေကိုအိတ်တွေနဲ့အပြည့်ထည့်ပြီးအိမ်ထဲသွင်းထားလိုက်တော့အရန်ချမ်းသာတဲ့ဘဝကိုရောက်သွားရည်ပေါ့အချိန်နေပြီလို့တကြွေလေးဖြစ်ရပြန်ပြီရာသမားရဲ့ဇနီးကတော့ချမ်းသာလေးလေးမန်တလီလီပေါ့ကွယ်ထုံးစံအနိုင်ရောက်ခမကြီးကိုအနိုင်ကျင့်နေတော့ပေါ့ရာသမားလင်မယားဟာချမ်းသာတဲ့လောက်အသွန်ဆွဲကြီးတော့လဲဖခင်ဦးကြီးကိုဂရုမစိုက်ဖူးတဲ့ကွယ်အဖိုးကြီးဟာတနေ့တခြားအသက်ကြီးလာတာနဲ့အမျှကျမကြီးကချိုးရွင်အင်အားကချိနဲ့ဖြစ်လာတော့တာပေါ့တနေ့တော့ရာသမားဇနီးဟာတွန်းနဲ့ထဲကငွေရင်းကားတွေကိုတဲဖို့အဖိုးကြီးကိုခိုင်းတဲ့အဖိုးကြီးကအင်အားချိနေလို့တုံနေနေဖြစ်နေတာပေါ့အဖိုးကြီးအလုံးမလုံးချင်းလို့ဒုံချီဒုံချီလုံးမနေနဲ့အဲ့ဒီတွင်းထဲကငွေရင်းကားတွေဒီတောင်းနေထဲမှာဖြိထားဒါမှငွေရင်းကားတွေထက်ထွက်လာမှာရာသမားမင်းမကလောဘတကြီးငွေရင်းကားတွေခက်ယူဖို့ရောက်ခမကိုခိုင်းစီတဲ့အဖိုးကြီးကလည်းကိုအယူတောင်မနိုင်တနိုင်သွားနေရတဲ့သူဆိုတော့ငွေရင်းကားတွေလှန့်အယူမှာမမျှော်လင့်မဲ့ငိုက်ခနဲဖြစ်ပြီးအသက်ထွက်သွားတဲ့ဖူကြီးရဲ့အသက်မဲ့ခန္ဓာကိုယ်ဟာတွန်းနဲ့ထဲကိုထူးကျသွားပါလေရောအဲ့ဒီအခါမှာတွန်းနဲ့ကြီးရဲ့ထုံးစံအတိုင်းငွေရင်းကားတွေပျောက်သွားပြီးအဖူးကြီးရဲ့ရေအလောင်းတွေကထပ်ပြီးထပ်ပြီးပြန်ပေါ်လာတော့တာပေါ့သူတို့လင်မယားဟာကြာရခက်ပြီးအဖူးကြီးအလောင်းတွေကို
တွမောဆက်တွင်နေရတာပေါ့အဲ့ဒီအချိန်မှာယာသမားကသူမိမခေါင်းပေါ်မှာတင်ထားတဲ့ခြုံဆောင်ကိုတွင်းထဲပြစ်ချလိုက်တယ်တွင်းထဲမှာအဖိုးကြီးအလောင်းတွေထက်ထွက်မလာသလိုခြုံဆောင်တွေလည်းပွားများပြီးထက်မလာတော့ဘူးတဲ့ကြည်ရတာလူတရတွင်းထဲကြီးကလက်ဆောင်တွေထက်မရတော့ဘူးစိတ်ကောင်းမရှိတဲ့လင်မယားဟာလင်မယားမှုဒဏ်တက်လိုက်တယ်အထင်ပါရဲ့ဘေဘီစီကိုချချထက်ပွားမလာတော့ဘူးပေါ့စိတ်ကောင်းမရှိတဲ့လင်မယားဟာဖခင်အလောင်းများစွာကိုတကြိုရတော့တာပေါ့အလောင်းများစွာကိုတကြိုတာဝန်ယူရတော့ရှိသမျှစီစဉ်လဲပျောက်ွယ်သွားတာပေါ့ယာသမားလင်မယားဟာမမျောလင်းမဲကန်ဒီယားရဲ့စောင်းရှောင်းမှုကြောင့်ကြီးပွားချမ်းသာလာပေမဲ့ကိုရင်းစားတရားမရှိကြီးသူမိဘကိုစော်ကားတဲ့ပြစ်မှုကြောင့်ပြန်လဲဆင်းရဲတဲ့ဘဝကိုရောက်ရှိသွားတော့တယ်တကယ်တော့မမျောလင်းမဲကြီးပွားချမ်းသာလာရင်ကုသိုလ်ကောင်းမှုအလှူတင်လုပ်ရမယ်လေ။နဘဝအတွက်ကုသိုလ်ဆက်ရန်အလှူလုပ်ရမှမသိဒါနသီလဘာမှမသိတော့အတိတ်ကံကောင်းခဲ့ပြီမဲ့ပြန်လဲဆင်းရဲခြင်းဘဝကိုရောက်ရှိသွားရတာပေါ့လေ။